လူဘဝဆိုတာကိုလိုချင်တာကြီးလည်းရမှာမဟုတ်ဘူးကိုတွေးချင်တာနဲ့ကြီးလည်းတွေးမှာမဟုတ်ဘူးလိုချင်တာလည်းရမယ်မလိုချင်တာလည်းရမယ်တွေးချင်တာနဲ့လည်းတွေးမယ်မတွေးချင်တာနဲ့လည်းတွေးမယ်အဲ့ဒီထဲမှာအကောင်းနဲ့လည်းတွေးမယ်ဆိုးနဲ့လည်းတွေးမယ်အကောင်းလည်းရမယ်ဆိုးလည်းရမယ်အဲ့ဒါလို့ကြုံတွေ့လာတဲ့လောကရဲ့သဘာဝလောကဓာတ်မုန်တိုင်းနဲ့တွေ့တဲ့အခါမှာကိုယ်စိတ်ဟာရိမ့်ရိုင်ခြင်းဆိုတာမဖြစ်ဖို့ရအတွက်လေ့ကျင့်တာဟာစိတ်အလှပကိုတစားဆင်ပေးတာနဲ့အလားတရံတူတယ်ပေါ့လှပအောင်ပြင်ထားတဲ့စိတ်ကလေးကိုကြံ့ခိုင်အောင်ထပ်မှန်ပြီးတော့ပြင်ညာမှာစိတ်ဓာတ်ကြံ့ခိုင်သွားပြီဆိုတဲ့ပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်လို့ခေါ်တာပဲနော်ယဟန္တာဖြစ်သွားပြီဆိုရင်စိတ်ဓာတ်ကြံ့ခိုင်သွားပြီယဟန္တာမဖြစ်သေးတော့လည်းပဲမိမိစိတ်ဓာတ်ကြံ့ခိုင်အောင်ပြင်ဖို့အရေးကြီးတယ်ပေါ့ဘလောက်တိုင်းတာအထိကိုယ်စိတ်ဟာခဏရင်ရှိပလေဆိုတာကိုနှလုံးသွင်းခြင်းဖြင့်စိတ်ကိုစိတ်နဲ့ပဲပြင်ဆင်ရတာဖြစ်တယ်စိတ်ရဲ့အညစ်အကြေးကိုစိတ်နဲ့ပဲစီကျော်စိတ်ကိုစိတ်နဲ့ပြင်လဲဆိုတာအသိပညာကင်းမဲ့လို့ဖြစ်လာတဲ့အညစ်အကြေးတွေကိုတတိနဲ့ပညာနဲ့ပေါင်းစပ်ပြီးတော့ပြင်တာပဲရေးကြောင်ဖြစ်တဲ့ညွန်ကိုရှည်နဲ့ပဲပြန်ပြီးတော့ဆေးကြောတန်းစင်ရတာမဟုတ်လားလူတွေဟာရေးကြောင်ဖြစ်တဲ့ရွှွညွန်တွေကိုရေနဲ့ပဲပြန်ဆေးရတယ်ဆေးတဲ့အခါမှာတန်ရှင်းစင်ကြယ်သွားတယ်ထို့တူပဲစိတ်ကြောင့်ဖြစ်နေတဲ့မတန်ရှင်းတဲ့ပူလောင်တဲ့သဘာဝတရားတွေကိုတတိပညာလုံလဝိရိယဆိုတဲ့အစွမ်းထက်တဲ့အရာတွေနဲ့တွဲဖက်ထားတဲ့စိတ်ကလေးနဲ့ကိုယ်စိတ်ရဲ့ပူလောင်မှုတွေမအေးချမ်းမှုတွေအညစ်အကြေးတွေကိုစိတ်နဲ့ပဲပြန်ပြီးတော့သုတ်သင်ရှင်းလင်းကြရမှာဖြစ်တယ်။အဲ့ဒီသုတ်သင်ရှင်းလင်းနည်းကိုမြတ်စွာဘုရားကဟောကြားတာ။ဘုရားတရားနာရဲဆိုတာအဲ့ဒီအသိတွေရပြီးတော့လောက်ကြဖို့လိုတယ်ပေါ့နော်။မလောက်ဘဲနေရင်တော့မရဘူးပဲဟာမှာကိုယ့်ကိုယ်စိတ်ဓာတ်ဘလောက်ကြမ်းခိုင်ပြီဆိုတာကိုစဉ်းကျင်စဉ်းစားပြီးတော့ဒီလောက်ကြစဉ္ညတုံတရားနဲ့စဉ်းစားလိုက်ရင်လည်းကြံ့ခိုင်မှုဆိုတာရလာတယ်အတော်အသင့်ရလာဥပမာပဲမမြဲတဲ့သဘာဝနဲ့တွေးရတဲ့အခါမှာကိုလိုချင်တဲ့အရာဆုံးရှုံးသွားတဲ့အခါမျိုးမှာကိုတွေ့တာနှစ်သက်မြတ်နိုးတဲ့အရာနဲ့ခွဲရတဲ့အခါမျိုးမှာဘယ်လိုဆင်ခြင်ရမလဲအေးတန်ကုဋ္ဌိထလာပါလောကကြီးရဲ့သဘာဝဟာတွေ့ကြုံဆုံကွဲပဲဘာတတ်နိုင်ပါလဲဆိုတဲ့အတွေးလေးနဲ့လျှော့ချတယ်ဒီလိုလျှော့ချမကြည်ဝနဲ့ဒေါသတွေဖြစ်လာပြီဆိုလို့ရှိရင်လေအေးဒီဒေါသတရားဆိုတာငါ့ကိုပဲနှိမ့်စမဲ့တရားဖြစ်တယ်ဒေါသဖြစ်နေတော့ရောငါအတွက်ကောင်းကျိုးချမ်းသာမှမရတာတစ်ဖက်သားကိုငါစိတ်ဆိုးနေရောငါအတွက်ကောင်းကျိုးချမ်းသာရမှာလို့ရမှာလားတစ်ဖက်သားရဲ့စိတ်ဆိုးမှုတစ်ဖက်သားရဲ့စော်ကားမှုကိုလက်ခံပြီးခေါင်းထဲမှာစဉ်းစားနေလို့ရှိရင်ငါမှပဲဆုံးရှုံးမှာပဲလို့ဟောဒီလိုစဉ်းစားလိုက်ပြီးတဲ့အခါကျတော့အေးကိုယ်ကပ်ပါတာမှမဟုတ်တာသူပြောတာသူနဲ့သာသက်ဆိုင်တယ်ငါလည်းမဆိုင်ဘူးဒီလိုနှလုံးသွင်းပြီးတော့တစ်ဖက်သားရဲ့စော်ကားမော်ကားတာနဲ့ကြုံတဲ့အခါမှာလည်းပဲအဲ့ဒီလိုသိခန့်ခြင်းနဲ့နေလိုက်ရ